Okay, I know a single line you will be doing, so you know, confirm the limit. As you know,
metamask wallet လုံးလို့ပြီးသွားပြီဆိုတော့ကိုယ့်ရဲ့ metamask wallet ဒါပေမဲ့တခုတတိထားမှာအခုချိန်မှာကိုယ့်ရဲ့ metamask wallet ရဲ့ network က ethereum ဖြစ်နေတယ်ဆိုတော့စသချင်းလုံးတဲ့ network က ethereum အဲ့တော့ကိုယ့်ရဲ့ network ကဘယ်ဟာဖြစ်နေလဲဆိုတော့ကျွန်တော်ဒီတောင်လေးမှာကြည့်လို့ရတယ်အခုလောဆယ်ကြည့်မယ်ဆိုတော့ဒါ ethereum network ပေါ့နော်ဆိုတော့ဒီ ethereum network ဖြစ်နေတဲ့ဟာကိုကျွန်တော်က polygon သုံးမယ်ဆိုရင်တော့ဟို polygon network ကိုထပ်ထည့်ရမယ်ဆိုတော့အဲ့ဒါကိုဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်စောစောနေရာကိုပြန်သွားပြီးတော့ဒီမှာ @polygon to metamask လို့ရှာလိုက်မယ်ဆိုတော့ polari အများကြီးထဲမှာ polari မှာအများကြီးရှိတယ်ကျွန်တော် Binance Academy က @polygon to metamask ဆိုတဲ့ဟာကိုရွေးလိုက်မယ်ဆိုရင်ဒီမှာ polari ဆောင်ကျွန်တော်နည်းနည်းဖတ်လိုက်မယ်အလေနားလောက်မှာသူ details ရှိလိမ့်မယ်တခွဒါတွေကတော့ဘလို့အခုဖွင့်ရမယ်ဆိုတော့စောစောကျွန်တော်ပြောသွားတဲ့ဟာတွေပဲပြန်ပြောထားတာအဲ့ဒါတွေကျွန်တော်ကြော်လိုက်မယ်ကြော်ပြီးသွားလို့ရှိရင် polygon ထည့်ရမယ်နေရာဒီနားကစပြီးဒီမှာကျွန်တော် add network ဆိုတော့နှိပ်မယ်နှိပ်ပြီးသွားလို့ရှိရင်ဒီမှာ polygon ထည့်ရမယ် details ရောက်လာเนาะဆိုတော့အဲ့ဒါကိုကျွန်တော်စောစောနေရာကိုပြန်သွားပြီးတော့ထည့်အောင်တကယ်လို့ကိုကဒီ metamask ကို website ကိုပိတ်လိုက်မိရဲ့ဆော့ဆော့ဟောက်ပိတ်လိုက်မိရဲ့ဆိုရင်ဒီကနေညာဘက် down လေးကဒီခွေးမြေခွေးပုံလေးတွေနဲ့ပြန်ပြီးတော့အဲ့ metamask ကိုတောလို့ရတယ်ပေါ့နော်ဒါဆော့ဆော့ကျွန်တော်ဖွင့်ထားတဲ့ metamask အဲ့မှာအခုလောလောဆယ် network က ethereum ဒီမှာ add network ကိုနှိပ်လိုက်နှိပ်လိုက်လို့ရှိရင်ဆော့ဆော့ဟိုဟာ full page ကိုပြန်ရောက်သွားတယ် sorry မှာ full page ကိုပြန်ရောက်သွားရင်ဒီမှာ network name ဆိုတော့ဗာလဲ network name ကတော့ကိုကြည့်ရပြီလို့ရပါတော့ဒါတော့ကျွန်တော် mat လို့ပေးလိုက်မယ် mat လို့ပေးပြီးသွားရင်ဒီ new prc url ဆိုတော့စောစောကဘယ်နိုင်ရောက်ပါလဲဒါမှ new prc url ကိုတော့ပြန်ပြီးတော့ copy ကူးမယ်ဆိုတော့ဒီကောင်ဒီအများကြီးရဲ့ကြိုက်တာတစ်ခုကူးလို့ရတယ်เนาะကျွန်တော်ထိတ်ဆုံးအားဟာလေးကိုပဲကူးလိုက်ပြီးရင် chain id 139 chain id 139 currency symbol က mat ပြီးတော့ explore url ပေါ့เนาะအဲကောင်ကအဆောင်ဟာ polygon scan နော်ဆိုအဲ့ဒါထည့်ပေးပြီးသွားရင်ဒီ quality အကုန်လုံးဖြည့်ပြီးသွားလို့ရှိရင်ကျွန်တော် save ကိုနှိပ်လိုက် save ကိုနှိပ်လိုက်တဲ့မှာ down မှာကျင်လိုက်ကျွန်တော် matic ဖြစ်သွားပြီဆိုဒီမှာကျွန်တော် network ကိုပြောင်းလို့ရပြီ ethereum ချိတယ်ပြီးရင် matic လို့မခေါ်သင့်ဘူး polygon လို့ခေါ်သင့်တယ်ကျွန်တော်နည်းနည်းခေါ်တဲ့ network မှာနာမည်ပြီးရင်နည်းနည်းမှားသွားနော်ဒီဟာကို polygon လို့ပေးသင့်တာ matic လို့မပေးသင့်ဘူးဘာဖြစ်ဖြစ်ဒါမှကျွန်တော် matic ရပြီပေါ့နော် matic ရပြီ polygon ရပြီဆိုရင်ကျွန်တော်ဒါMetamask ကိုအဲ Polygon နဲ့ Matic နဲ့ setup လုပ်တာပြီးသွားပြီ။အဲ့ဒါဆိုကျွန်တော် Opensea ကိုသွားရအောင်။ So Opensea မှာအခုလောတော့ကျွန်တော် Opensea ကိုသွားရတဲ့နေရာမှာအကောင့်ကြီးကဖွင့်ပြီးသားကြီးဖြစ်နေပေါ့နော်။အဲ့လိုမဖြစ်သေးဘူးဆိုရင်လည်းအဲ့လိုမဖြစ်သေးဘူးဆိုလို့ရှိရင်ဒီမှာ profile ဆိုဟာလေးကိုနှိပ်လိုက်လို့ရတယ်ပေါ့နော်။အဲ့ဆိုတော့ကိုယ့်ရဲ့အကောင့်ဖြစ်မယ်။အဲ့တော့ပြီးသွားရင်ကျွန်တော်ဒီ MetaMask နဲ့ချိန်လို့ရတယ်။ So ချိန်တဲ့အစင်ကတော့ဘာဖြစ်လို့ကျွန်တော်ကတိုင်းပြီးတော့ချိန်ပြီးသားဖြစ်နေရလဲမသိဘူး။ဒါအဟောင်းကြီးလားမသိဘူး။တခြားတော့ကျွန်တော်ကြီးကြီးလိုက်မယ်ပြောင်းပြောင်းတော့မှဒါကျွန်တော် tutorial မစခင်ကပထမအရင်ပထမဆုံးအဟောင်းနဲ့ချိန်ထားဖြစ်နိုင်တယ်ဆိုရင်အခုကျွန်တော်အကောင့်ကိုနှိပ်လိုက်တယ်မလုံလုံတင်လုံနေပေါ့နော်တကူတော့မာနေတယ်လို့ကျွန်တော်စိတ်ထဲ open c ကိုဒီတိုင်းသွားလိုက် okay အဲ့ဒါမှာဆောစောဘာမှမရှိတဲ့နေရာလေးကနေ profile လို့ပြောင်းသွားရနော်ဆိုတော့ကျွန်တော် profile နှိပ်လိုက်မယ် okay ဒါဆိုလောရမယ်အစစ်မှန်သွားပြီဆို profile နှိပ်လိုက်ဒါဘာမှဘာမှမချိန်ရသေးရင်ဒီလိုမျိုးပေါ်လာရပေါ့နော်ကွာဒီမှာဟို Solana တော့ပေါ့လို့ဆိုရင်ဒီမှာ Fundan တုံးလို့ရတယ်ပြီးရင်ကျွန်တော်အခုလောလောဆယ်ပြောသွားပြောပြမှာတော့ Ethereum နဲ့ Polygon ဆိုတော့ကျွန်တော် MetaMask ပဲတုံးလိုက်မယ်ဆိုတော့ဒါကြီးမခွာဘူးပေါ့နော်တခြားဟာတွေတုံးမယ်ဆိုရင်လည်းဆိုတော့ကျွန်တော် MetaMask ကိုနှိပ်လိုက်ရင်ဒီမှာ MetaMask ကိုချိန်မလားလာမေးရချိန် Next လို့ကျွန်တော်နှိပ်လိုက်မယ်ပြီးရင် Connect လုပ်လိုက်မယ်ဆိုတော့ဒီ Next နဲ့ Connect လုပ်တဲ့အစင်းရပေါ့နော်ကိုယုံကြည်ရဲ့ website တွေကိုပဲလုံးတင်တယ်ဟုတ်တယ်ကျွန်တော်ဆိုတော့အဟောင်းမှာပြနေတယ်ဆိုတော့တကယ်အစ်စ်ကအခုကျွန်တော်လုံးလိုက်တဲ့အစ်စ်ကတော့ F0FC နဲ့နော် F0FC ဆိုတာချိန်ပြီးသွားပြီဆိုတော့အခုကျွန်တော်ဒီ OpenSea ကိုအကောင့်ဖွင့်လိုက်တဲ့တူတူပဲဆိုတော့ဒါက KYC မလိုတဲ့ decentralized method တွေဆိုတော့သူက wallet တစ်ခုရှိုံနဲ့ OpenSea ကိုစပြီးတော့တုံးလို့ရပြီဟိုလို Facebook လိုမျိုး email တို့ password တို့ဘာလို့ဘာမှမလိုဟုတ်တယ်ဆိုတော့အဲ့ဒါကြောင့်မလို့ဒီ safe phrase ကအရင်အရေးကြီးတာဆိုတော့အဲ့ safe phrase ပါသွားပြီဆိုဒီကျန်တဲ့ account တွေလည်းအကုန်ပါပြီပဲဒီမရမစီအပစနေပါသွားပြီဒီ open series က nft လေးပါပြီအကုန်ပါပြီအဲ့တော့ကျွန်တော်တို့ဒီအခု open sea ကိုဘယ်လိုမျိုးစပြီးတော့တုံးလို့ရလဲဆိုတော့ဒါကတော့ကိုယ့်ရဲ့ပ
page ပေါ့နော်ဒီမှာကြည့်မယ်ဆိုရင်ကိုယ့်ရဲ့ wallet ထဲက percent share ကိုကျွန်တော်တို့ loss ဆက်တော့ဘာမှထည့်မထားဘူးဘာမှမရှိဘူးအဲ့တော့ဒီ polygon ကိုတုံးချင်နေဆိုရင်ကျွန်တော်တို့ကဆိုဒီ polygon တုံးချင်နေဆိုရင်ကျွန်တော်အလွယ်ဆုံးဒီထဲကိုအဲ percent ထည့်ရနေပေါ့နော် ethereum ထည့်ရနေကဘာဖြစ်မလဲ rob eth ထည့်ရနေရဒီပုံမှန်ဆိုရင်တော်များများ eth ကို ethereum network ပေါ်မှာတင်ထားတာဒီကနေဒီဘက်ကိုပြောင်းမယ်ဆိုရင် fee ကဈေးကြီးတယ်ဟိုအခုတော့နည်းနည်းတော့အဲ network ကအဲ့လောက်အသုံးမများတော့ကြာတော့ကြာနေမယ်ဒါပေမဲ့ဈေးကကြီးတော့မယ်အလွယ်ဆုံးဈေးသက်သာဆုံးနေကျွန်တော်တွေ့ထားတာဘယ်လိုလဲဆိုတော့ကျွန်တော် Binance account ရှိတယ်ဗျာ Binance point ဤတွေပါရောကျွန်တော် description ထဲမှာပဲထည့်ထားပေးလိုက်တော့မယ်နော် Binance ကနေပြီးတော့ကဲကဲကျွန်တော်မြန်မာငွေကနေစစင်းစားအောင်အရင်ဆုံး Binance account ဖွင့်မယ်ကဲဒီမှာ 20% discount ရတဲ့ကုန်းနဲ့ဖွင့်ကိုတော့ပိုကောင်းတယ်နော်အဲ့Binance account ဖွင့်မယ်ဖွင့်ပြီးသွားလို့ရှိရင်ကျွန်တော်ဘာလုပ်လို့ရလဲ P2P ကနေပြီးတော့ Binance P2P ကနေပြီးတော့ MMK ကို USDT ပြောင်းလို့ရတယ်เนาะဒီအစင်က MMK ကို USDT ပြောင်းတာဆိုကိုရလာတဲ့ USDT ကိုကိုကဒီ Polygon မှာရှိတဲ့ဟာတွေသုံးမယ်ဥပမာကျွန်တော်ဆိုတော့ Will of Myanmar ကိစ္စအောင်နည်းနည်းပြန်သွားပြီးတော့ကြည့်အောင် Will of Myanmar မှာနှစ်မျိုးရှိတယ်ကျွန်တော်ဒီအိမ်ပြန်ချိန်ဆွဲ ticket ရှိတယ်အိမ်ပြန်ချိန်ဆွဲ ticket ကလေးတွေကတခုကိုအခုလောတယ်ရောဈေးကြတော့ဟိုဟာ $4 လောက် $4 ကျော်ကျော်ပဲရှိတယ်ဆိုတော့အကောင့်တွေက Polygon ပေါ်မှာเนาะအကောင့်တွေက Polygon ပေါ်မှာဒါမှမဟုတ်ပဲကျွန်တော်ဒီနောက်ဆုံးထွက်ထားတဲ့ပရိသတ်ဘင်းရဲ့ចောင်းသားတို့ငချင်းကြရခင်ချင်းဘာမှမဟုတ်ရခိုင်ရှန်တို့အဲ့ဒါတွေဆိုရင်တို့က ETH ပေါ်မှာဆိုတော့ဒါကလွယ်တယ်ဗျာ straight forward ဖြစ်တယ်လွယ်တယ်ဒီ ETH ပေါ်ကို ETH တန်းထုတ်ပြီးတော့ဟိုတုံးလို့ရတယ်အဲ့တော့ဒီကျွန်တော်ဒီ Polygon ပေါ်ကဟာနည်းနည်း tricky ဖြစ်တယ်ဆိုတော့ဒီ Polygon ကအိမ်ပြန်ချိန်ဟာဝယ်မယ်ဆိုရင်ဒီမှာ USDT ကိုကျွန်တော်ဗာပြောင်းလိုက်မလဲဆိုတော့ medic ပြောင်းလိုက်မယ်เนาะ medic ပြောင်းပြီးသွားလို့ရှိရင်ရလာတဲ့ medic ကို Binance ကနေပြီးတော့ Polygon network နဲ့ထုတ်လိုက်မယ်ဆိုတော့ဒီ MetaMask ထဲကိုတော့ Polygon network ပေါ်မှာ medic တွေရောက်လာအဲ့ဒါပြီးတော့မှ MetaMask ထဲမှာ swap ဆိုတဲ့ function ကိုသုံးပြီးတော့အဲ့ရလာတဲ့ medic Polygon ပေါ်မှာ medic တွေကိုကျွန်တော် ETH chain လိုက်မယ် ETH chain လိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ swap function သုံးတဲ့အတွက်ဒီ ETH တွေက Polygon ပေါ်မှာရှိတဲ့ ETH wrap ETH တွေ auto ဖြစ်သွားတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအိမ်ပြန်ချိန်လက်မှတ်ကိုဝယ်လို့ရတယ်အဲ့မှာ fee ကဘယ်နေရဘာရှိလဲဆိုတော့ဒီ Binance တွေကနေ medit ထုတ်တဲ့ fee ထားပါတော့$1အောက်ပဲရှိတယ် $1 ဝန်းကျင်အောက်ပြားကနန်းလောက်ပဲရှိတယ် swap လုပ်တာကလည်း fee ကမရှိတဲ့လောက်ပဲနည်းတယ်ဆိုတော့ဒီ process တောက်ချောင်းမှာ fee အများကြီးမရှိတော့အဲ့လိုမျိုးဖြစ်နေကိုက Binance တွေကနေပြီးတော့ ETH ကိုကETH Ethereum network ကို change ပြီး bridge ကနေပြီးတော့ polygon ကိုပို့တာဆိုရင် fee ဈေးကြီးတယ်ဆိုတော့အဲ့နေရာတွေအပိုင်းလေးကျွန်တော်ဒေချာလေးပြပေးပါမယ်ကစားလို့ရရပေါ့နော် fee တက်တာအခုကျွန်တော် metamask ကိုတော့ပြန်ကြည့်မယ် metamask မှာအခု loss တွေတော့ပတ်သက် medic မရှိဘူးပေါ့နော်ကျွန်တော် medic ရှိရလို့ပဲသဘောထားလိုက်ပါရှိရလို့သဘောထားဒီမှာ medic နားပါတော့30ရှိရပေါ့နော်အဲ့တော့ကျွန်တော်ဒီ swap function နှိပ်လိုက်မယ်ဒီ medic ကနေပြီးတော့ဒီမှာ ETH ကိုရွေးလိုက်အောင်မယ်ဆိုတော့ဒီ ETH ကETH လို့ပြနေပေမဲ့ဒီ polygon ပေါ်က ETH ဖြစ်တဲ့အတွက်ဒါ wrap ဖြစ်ပြီးသား WETH ပဲเนาะအဲ့တော့ဒီမှာရှိရဲ့medic ကိုဥမာတကောင်30ရှိရဲ့ဆိုရင်30ရဲ့ဒီမှာ $9ဆိုရင်ကျွန်တော်က review swap ကိုနှိပ်လိုက်ရင် okay မှာရှိရဲ့ကိုယ့်ရဲ့ $9 ကိုဒီမှာ ETH 0.0034 ရမယ်ဆိုတော့ဒီမှာ fee ဘလောက်ပေးရလဲ gas fee ဘလောက်ပေးရလဲ0.02ပဲပေးရဒါကြောင့်မို့ကျွန်တော်ကအရင်နည်းလို့ပြောတာเนาะ fee ကမရှိတလောက်ပဲနည်းတယ်ပြီးရင်အဲ့ဒါ swap လိုက်အောင်မယ် swap ပြီးသွားရင်ဒီမှာကျွန်တော်ဆို way of မြန်မာကိုသွားမယ် way of မြန်မာကဒီအရှာလိုက်လို့ရမှတင်တယ်ဆိုရင်တော့ way of မြန်မာကိုသွားမယ် way of မြန်မာမှာ collection ကဘယ်နာသွားကြည့်ရမလဲဆိုတော့ဒီကနေသွားရမှတင်တယ်collected created နည်းနည်းနည်းတက် collection တွေတွားကြည့်မယ်ဆက်မှာ collection 3ခုရှိတယ်ဆိုတော့ကျွန်တော်အိမ်ပြန်ချင်း collection ကဒီဟာအိမ်ပြန်ချင်း collection ဆိုတော့ဒီဟာဒီကအလုံးကကျွန်တော် polygon ပေါ်မှာเนาะဟေးဒီဖုန်းကြီးကဘယ်လိုဒီပေါ်ရောက်လဲဟာကျွန်တော် wave ပြန်မအောင်တွားနှိမ့်မိရတင်တယ်ဘာ collection line မထွက်ခဲနဲ့ဟိုအောင်တွားဝင်တအားကြီးနေပြူပြဲနေနေသိလိုက်မယ်เนาะဆက်မှာမှန်ပါရင်နော် way of myanmar ကိုတောင်းမယ်ဆက်တယ်မှာကျွန်တော် way of myanmar မှာ ticket တွေဝယ်လို့ရပြီဆိုဒီအယောင်လေးအယောင်နဲ့ခွဲလို့ရတယ်ကျွန်တော်ဒီမှာကြည့်လိုက်ဟုတ်ကဲ့ကျွန်တော်မှတ်နေလိုက်ဆိုဒီအယောင်ဒ
ဒီအကြောင်းလေးတင်လာအဲ့ဒါ WETH Polygon ဘွား WETH ပဲဟာ ETH on Polygon နဲ့တော့ရေးထားပြီးသားနော်ဆိုအဲ့ဒါနေမှာဝယ်လို့ရမယ်ဆိုတော့ကျွန်တော်ပြောသွားတဲ့နည်းနဲ့ဝယ်လို့ရတယ်အဲ့လိုမဟုတ်ဖင်းနေကျွန်တော် back တစ်ချက်ပြန်သွားလိုက်မယ်ဒီ breather pin ဆိုရဲ့ collection ကိုကျွန်တော်ကြည့်အောင်ဆို breather pin ဆိုရဲ့ collection ကိုကြည့်မယ်ဆိုရင်တော့ဒီမှာအယောင်ကွဲသွားပြီးတော့ဆိုဒါက0.5 နဲ့ဆိုဒါ WETH တဲ့ဆိုဒါကပေါ့ ETH ပေါ်မှာပဲဒါမဲ့ WETH ဆိုကျွန်တော်ဒါကို offer ပေးမယ်ဆိုရင်ကျွန်တော် WETH တောင်းမလားမသိโอเคကျွန်တော်စမ်းကြည့်အောင်เนาะကျွန်တော်ဆိုတော့ဒီမှာMetaMask ကိုကျွန်တော်နှိပ်ပြီးတော့ကျွန်တော် cancel လုပ်လိုက်မယ်ဆိုတော့ swap ကို cancel လုပ်လိုက်မယ် network ကိုကျွန်တော် ETH ပြန်ပြောင်းလိုက်မယ်အခုကျွန်တော် Ethereum network ပေါ်ရောက်သွားပြီ make a offer နှိပ်လိုက်ရင် I understand ဘာညာနှိပ်လိုက်မယ်ဆိုတော့ WETH နဲ့သူကတောင်းနေတယ် WETH နဲ့တောင်းတယ်ဆိုတော့အဲ့ဒါကိုတော့ကျွန်တော် WETH ပြောင်းပေးရမယ်ဒါ ETH ပေါ်မှာဆိုရင်တော့နော် ETH ပုံမှာဒါ ETH နဲ့မဟုတ်ဘဲနဲ့ WETH တောင်းတယ်ဆိုရင်အဲ့ဒါကိုကျွန်တော်အမှတ်ထားပါတော့offer ကျွန်တော်အနည်းဆုံး 0.1 ပေးမှရတာပေါ့နော်ဆိုတော့ဒီမှာ not enough WETH to offer ကိုမှ WETH မရှိဘူးဆိုရင်ဘယ်မှာသွားပြောင်းလို့ရလဲဆိုတော့ဒီမှာကျွန်တော်โอเคကျွန်တော်ပတ်သက်မရှိတော့ပြောင်းပြလို့တော့မရအောင်ဒီမှာကိုက ETH ထည့်ပြီးသွားရင်နော် ETH ထည့်ပြီးသွားရင် ETH ထည့်ပြီးသွားရင်ဒီမှာ WETH ကိုပြောင်းတဲ့ option ပေါ်လာတယ်အဲ့မှာ WETH ပြောင်းပြီးသွားလို့ရှိရင်နော်ဒီ offer ဆက်ပြီးတော့ဒီမှာပေးလို့ရတယ်ပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်ထင်တယ်ဒီကိုယ့်ရဲ့ကိုယ့်ရဲ့ MMK ကနေပြီးတော့ကိုယ့်ရဲ့ MMK ကနေပြီးတော့ကျွန်တော်တဖြည်းဖြည်းနဲ့ပေါ့နော်ဒီပြောင်းသွားပြီးတော့ဘလို့ Polygon ပေါ်မှာ ETH နဲ့ဝယ်လို့ရမလဲနောက်ကိုယ့်ရဲ့ဒီ MetaMask ကိုဟို MetaMask ကိုကျွန်တော်ဘာပြောင်းထားလဲဆိုတော့ ETH network ပေါ်မှာအဲ့ကနေမှတစ်ဆင့် WETH ကိုဘလို့ပြောင်းရမလဲဒီဆိုကျွန်တော်ပြရင်နေမှာတော့ပြရုံပဲเนาะဒီဟာ Opensea မှာပြောင်းရုံပဲ pin offer ဘယ်လိုပေးရမလဲအဲ့ဒါလေးကိုနားလည်သွားပြီးထင်တယ် Binance account ဘယ်လိုဖွင့်ရမလဲပြီး B2B ဘယ်လိုတောင်းရမလဲအဲ့နှစ်ခုကိုကျွန်တော် description ထဲမှာ video ထည့်ပေးထားမှာเนาะအဲ့ဒါလေးလေးလာအထူးသဖြင့် B2B ပေါ့เนาะအဲ့တော့နှစ်ခုလုံးအရေးကြီးရယ် Binance account ဒီ 20% discount ရတာလဲ chance ကတယောက်မှာတစ်ခါပဲရရဖြစ်လို့အဲ့ဒါမလွတ်စေချင်ဘူးပြီးရင်ဒီ B2B ကလည်းကိုကမတုံးတက်သေးဘူးမတုံးဘူးသေးဘူးဆိုရင်တော့အရင်ဆုံးvideo တွေကြည့်ပြီးမှတော့သုံးသိချင်တယ်ဘာလို့ဒါတော်တော်များများအချိန်နဲ့အလုပ်လုပ်ရတာဖြစ်တဲ့အတွက်အမားပါမှာဆိုလို့ပေါ့နော်ကျွန်တော်ပြောတဲ့အထက်မှာကြံခဲ့တာရှိရယ်ဆိုရင်လည်းဟို comment မှာမေးလို့ရအော်ကျွန်တော်တခုကြံခဲ့သေးတယ်အရေးကြီးတာတခုကြံခဲ့သေးတယ်ဘယ်လိုမျိုးကိုယ့်အနေကို NFT လုပ်လို့ရလဲအဲ့အပိုင်းကြံခဲ့အဲ့ဆိုအဲ့အပိုင်းကိုကျွန်တော်အခုဆက်ပြီးတော့ပြောပြပေးပါမယ် Okay ကျွန်တော်ဒီမှာဒါသူများ NFT တွေဒီမှာရှာပြီးတော့ဝယ်တာပါညာအကုန်လုံးကတော့လွယ်တယ်ပေါ့နော်တိတ်အများကြီးမရှိဘူးတစ်ခုနှစ်ခုနှိပ်လိုက်ရတယ်ရပြီအဲ့တော့ကိုယ့်အနေကို NFT လုပ်မယ်ဆိုရင်ဘယ်လိုလုပ်လို့ရလဲအဲ့တော့ဒီမှာကိုယ့်ရဲ့ profile ဒါကကိုယ့်ရဲ့ profile တွားရနေရအဲ့ရဲ့ဘေးမှာ create ဆိုရှိတယ် create ဆိုနှိပ်လိုက်ရင်အဲ့ဒီမှာစပြီးတော့ MetaMask မှာ sign ထိုးခိုင်းတယ် okay sign ထိုးလိုက်တယ်အဲ့ဒါခဏဆောင်းလိုက်မယ်ဟော create new item ရောက်သွားဆိုဒီမှာကိုယ့်ရဲ့ပုံထည့်မယ်ကိုကြိုက်တဲ့ NFT ရဲ့ပုံဒါ Facebook မှာပုံတင်တာလောက်ပဲအာခက်တယ်ပေါ့နော်အဲ့လောက်ကိုလွယ်တယ်ပြောချင်တာအဲ့လောက်ကိုလွယ်ဒီမှာနာမည်ထည့်မယ်ပြီးရင် external link ဆိုတော့ကိုယ့်မှာ website တွေပါရရှင်အဲ့ website ကိုသွားလို့ရနေရထည့်မယ်ပြီးရင် description ဆိုတော့ဒါ Facebook မှာတင်နေကြဆိုတည်နေတယ်เนาะဒီပုံအတွက်ဘာဆိုတော့အကြောင်းအရာရေးမယ်ပြီးရင် collection ကိုယ့်မှာ collection create လုပ်ထားရင် collection ဆိုတာ folder လို့မှတ်လို့ရတယ်အဲ့မှာ folder ထည့်မယ်ဆိုတော့ collection ကတော့ဒီမှာ create မှာကျွန်တော်ထင် collection များရှိမလားအရင် create လုပ်အောင်မလားဟာဒီမှာ my collection မှာအရင်ဆုံး collection ကိုသွားပြီးတော့ create လုပ်လို့ရတယ်ဆိုအဲ့ဒီခဏနေကျွန်တော်ပြန်ပြပေးမယ် collection ဘယ်လိုလုပ်ရလဲဆိုတော့ပြီးတော့ collection ထည့်မယ်ပြီး property ဆိုတော့ကိုယ့်ရဲ့ပုံမှာထားပါတော့ character ဆိုရင် male height ဆိုရင် block ဆိုအဲ့လို property တွေရှင်းထည့်လို့ရတယ်လူပုံတို့ပါလို့ဆိုရင်ပေါ့နော်ပြီး level ထည့်လို့ရတယ်ဒါကတော့ gain သမားတွေလိုမျိုးဗျာ gain တွေပါလို့ဆိုရင်ပုံတွေဆိုရင်အဲ့လို define လုပ်လို့ရတယ်ပေါ့နော်ဘယ်ဟာပဲဟာဆိုပြီး supply ဆိုတာကကိုယ့်ရဲ့ပုံကို copy ပဲတစ်ခုလိုချင်လဲထားပါတော့တရားတခုပဲလားဒါမှမဟုတ်အခုတစ်ထောင်လားဒီပုံပဲအခုတစ်ထောင်ရှိလားဒါပေမဲ့ network ရွေးလို့ရတယ် ethereum ရှိရယ် clayton ရှိရယ် solana ရှိရယ် polygon ရှိရယ်နော်ကျွန်တော်ဒီနှစ်ခုကျွန်တော်အဓိကပြောသွားတရားတွေလည်းထပ်ပြီးတော့ရွေးလို့ရသည်ပြီးရင်ဒီမှာ create ကိုနှိပ်လိုက်အောင်ပဲစသို့ပြီးသွားအပ် quick nft ဖြစ်သွားနော်ဒီ opensea ရဲ့ contract ကိုယူပြီးတော့ create လုပ်လိုက်တဲ့ nft တခုပဲဒါပေမဲ့မလုပ်တင်တာကဒါကို facebook မှာပုံတင်လို့ရှိသမျှပုံတွေကိုမတင်သေးဘူးပေါ့နော် post nft ရဲ့တန်ဖိုးမပေါ်လာဘူးပေါ့เนาะအဲ့လိုမျိုးလုပ်မယ်ဆိုရင်တော့โอเคကျွန်တော်ဒါဆိုရင် collection create လုပ်တဲ့နေရာကိုသွားမယ်ဒီမှာ create collection ဆိုတာတန်ပေါ်လာတယ်ကျွန်တော် my collection နှိပ်လိုက်တာ ਨੇ create collection နှိပ်လိုက်မယ်နှိပ်ပြီးတော့ collection logo
feature image collection တခုမှာ feature image ရှိရယ် logo ရှိရယ် banner ရှိရယ် banner ဒီကနေဒီပေါ်တာဗျာပြီးရင် feature image ကအလယ်လေးမှာပေါ်တာပြီးရင် logo ကြတော့ collection ကိုပြတဲ့သူများတွေ share တဲ့အချိန်မှာပြတဲ့ logo ပေါ့နော်ပြီးနာမည်ရှိမယ် URL ဆိုးဆိုးအတိုင်းပဲဟိုဒါကတော့ကိုယ့်ရဲ့ collection ကိုလားရယ် URL ဒီမှာကိုကဘာညာ quick quick ဆိုပြီးတော့ရေးလို့ရတယ်ပေါ့နော်မှတ်ထား ghost writer ဘာညာပေါ့collection ဒီလိုင်းဒီ link ကနေလာရင်ကိုယ့်ဟိုရောက်မယ်မရရင်မရဘူးလို့သူပြောတယ်ပြီး description ကဆိုတော့အတိုင်းပဲကိုယ့်ရဲ့ collection ကပါဆိုတော့ description ထည့်ပေးမယ်ပြီးကိုယ့်ရဲ့ collection က link နေရှိရင်ဒါကတော့ project တွေဆိုရင်ဗျာ link နေရှိအဲ link နေထည့်မယ်ပြီးကိုယ့်ရဲ့ collection က category နေနဲ့ပါလဲဓာတ်ပုံလား collectible လား music လားစသဖြင့်ပေါ့နော်ပြီးရင် creator earnings ကဘယ်လောက်လဲကိုယ့်ရဲ့ collection အောက်ကရှိတဲ့ဟာတွေကိုကိုက earning ဘယ်လောက်ယူခြင်းလဲတော့အယောင်းဝယ်မှာ percentage earning ဖြတ်တယ်လေတော့အဲ့ဒါဘလောက်လိုချင်လဲဘယ် network ကိုသုံးမလဲ payment ကိုဘာတွေနဲ့လက်ခံမလဲပြီး display things ရွေးမယ် create လုပ်လိုက်မှဒါပဲပြီးပြီ collection ကိုဘလို့ပြထားခြင်းလဲပေါ့နော် so အဲ့နှစ်ခုကိုလုပ်ပြီးသွားနေဒီ create နဲ့ collection တွဲပေးပြီးတာနဲ့ကိုယ့်ရဲ့အောက်မှာတန်းပြီးတော့ပေါ်လာเนาะကျွန်တော်သူများ create လုပ်ထားတဲ့ collection တွေကိုလည်းကျွန်တော်အစမ်းကြည့်လို့ရတယ်အဲ့ဒါဘာတွေဖြစ်မလဲအဲ့တော့ဒီ address ဒီမှာကြည့်လို့ရမှာပေါ့နော်မဟုတ်ရင်တော့ကြည့်လို့မရအောင်ဒီတိုင်းရှောက်ရှားလို့ရလားမသိပေါ့တကယ်ရှောက်ရဲလိုက်ရင်ထွက်လာမလားထွက်လာစဒါဒါတွေကတော့သူ့နဲ့သူ contract တွေရေးပြီးတော့လုပ်ထားလဲဖြစ်နေတယ်ဒီဟိုပို့ပြီးအစင်းမြင့်မြင့်လုပ်ထားလဲဖြစ်နေတယ်ဒါမှမဟုတ်ရင်လေဒီကျွန်တော်ဆိုတော့လုတ်ပြသလိုပဲ Opensea ရဲ့ contract ကိုတုံးပြီးတော့ NFT လုပ်ထားရဲလဲဖြစ်နေတယ်အဲ့ဒါတော့ကြည့်ရခက်ကြည့်ဖို့မလွယ်ဘူးထင်တယ်ကြည့်ရနေတော့ကျွန်တော်လည်းမသိဘူးဟောဒီမှာဆိုတော့မှာပုံ description ဆိုတော့ရေးထားတယ်မှာ property ဆိုတော့ကျွန်တော်ပြောရင်property ထည့်လို့ရတယ်ဆိုတော့အဲ့လိုပုံစံနဲ့ထည့်ထားတာဖြစ်မယ်ပြီးရင်ဒီမှာဒါ collectible မှာ sorry collection ရဲ့ description ပြီးရင်ဒီမှာသူသွားလို့ရတဲ့ website တွေရှိတယ် discord ရှိတယ်အဲ့မှာ detail ထည့်ကြည့်ခြင်းဒီမှာသူ token id ရှိတယ်ဘယ် network ပေါ်မှာဆိုတာရှိတယ်မှာ creator fee block ယူထားရဆိုတာရှိတယ်ပြီးမှာ contract address ရှိတယ်နော်ဒါ contract address နဲ့ token id ဆိုတာဘယ်အချိန်မှာလိုလဲဆိုတော့ကျွန်တော်ဖုန်းနေမှာမရမဆိုဘာလို့ကနေကိုယ့် NFT ကိုပေါ်အောင်လုပ်ချင်လို့ရှင်ဒီနှစ်ခုကိုတုံးပြီးတော့ထည့်လိုက်ရအဲ့ဒါတော့နောက် tutorial ဖြစ်ဖြစ်အခု tutorial ကတော်တော်ရှင်းနေပြီဆိုတော့ကျွန်တော်ရှင်းမပြတော့ဘူးနောက် tutorial တွေမှာဒါမှမဟုတ်ကျောင်းရှင်သူများရှင်းပြသားတွေလည်းရှိရကျွန်တော်အဲ့ဒါကို reference ယူပေးပါမယ်ဆိုတော့အဲ့လောက်ဆိုရင်တော့တီးပြီးတော့ထင်ပါ